အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Spain La Liga ထိပ်သီးကလပ်တွေဖြစ်ကြတဲ့ Real Madrid နဲ့ Barcelona အသင်းတွေကတော့ဘာနာရေးဆိုင်ရာအခက်အခဲတွေကြောင့် Spain နိုင်ငံတွင်းကဘဏ်တွေမှာငွေချေးယူမှုတွေပြုလုပ်နေပြီဖြစ်ပါတယ်ကူးစက်ရောဂါကာလတွေအတွင်းဝင်ငွေတွေမရှိတဲ့အချိန် Spain ထိပ်သီးကလပ်တွေအားလုံးရုန်းကန်နေရတာကြောင့် Real Madrid နဲ့ Barcelona တို့ကအခုလိုမျိုးစီစဉ်ခဲ့ရတာပါ Real Madrid ကတော့ Spain နာမည်ကြီးဘဏ်ကနေ Euro 595တန်းကိုချေယူထားပြီးသူတို့ရဲ့အိမ်ကွင်းဖြစ်တဲ့ဆန်ဒီယာဂိုဘာနေဘေးကိုအဆင့်မြင့်ပြုတ်လုံနေတာပါစပိန်ဘဏ်ကနေချေယူထားတဲ့အဲ့ဒီငွေကြေးကိုတော့ရီယယ်မက်ဒရစ်အနေနဲ့2023ခုနှစ်မှာစတင်ပေးချေရမှာဖြစ်ပြီး26နှစ်တာကာလအထိချိမှာဖြစ်ပြီးတနည်းကိုယူရိုတန်း30နီးပါးအထိရှိတာပါဘာစီလိုနာသင်းကလည်းဥရောပကလပ်တွေအားလုံးနဲ့မှာလောကလစာအများဆုံးပေးရတဲ့ကလပ်ဖြစ်ပြီးသူတို့ကလပ်သင်းရဲ့ဝင်ငွေရဲ့90ရာခိုင်နှုန်းကျော်ဖြစ်တဲ့ယူရို529တန်းအထိပေးထားရတာကြောင့်လက်ရှိမှာတော့အစိုးရအာမခံပေးတဲ့ဘန်တွေကနေယူရိုငွေတန်း100နဲ့120ကျောက်ကိုချေယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ပြီးခဲ့တဲ့တောက်ကြနေ့ကစပါးနဲ့ခြေဆန်းခဲ့တဲ့ဘွယ်မှာနော်ဝေစီတီသင်းရဲ့ကစားမတူးမှာကူးဆက်ယောဂါခံစားခဲ့ရတာကြောင့်စပါးသင်းတွေနဲ့ကစားမတွေကိုယောဂါရှိမရှိကိုစစ်ဆေးရတော့မယ်လို့ဆိုပါတယ်ပြီးခဲ့တဲ့ဂျွန်လ17ရက်စနေနေ့တွေမှာစစ်ဆေးခဲ့တဲ့ရလဒ်တွေရနော်ဝေစီတီကကစားမတူးလဲပါဝင်ခဲ့တယ်လို့အဲ့ဒီကစားမကဖော့တနမ်ဟော့စ်ဘာ့ကို2ဂိုးတကိုးနဲ့နိုင်ခဲ့တဲ့ဘွယ်မှာပါဝင်ကစားခဲ့တယ်လို့ဆိုတာပါနော်ဝေ့ကတော့သူတို့သင်းကကစားမမှာကူးဆက်ယောဂါရှိခဲ့တာကြောင့်ခြားကစားမတွေကိုလည်းစစ်ဆေးနေတယ်လို့ဖော့တနမ်ဟော့စ်ဘာ့သင်းကလည်းစစ်စစ်နေတဲ့အနေထားကြောင့် Manchester United နဲ့ပွဲကိုပါကစားရဖို့ကမသေးကြပဲဖြစ်လာတယ်လို့ British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်အသင်းကလည်းပြည်သစ်ထိပ်သီးကလပ်လီယွန်ရဲ့ကွင်းလင်ကစားမ Oria ကိုခေါ်ယူဖို့ဂျူဗန်နေပါတယ်ဂျူဗန်တက်စ်ကတော့ယူရို32တန်းနဲ့အဲ့ဒီကစားမကိုကန်လန်ထားပြီးသူတို့ရဲ့ကွင်းလင်ကစားမ Matuidi ကိုပါအလိုက်ပေးထားတယ်လို့ဆိုရပါအီတလီနာမည်ကြီးသတင်းစာ Tutu Sport ရဲ့အဆိုအရဂျူဗန်တက်စ်ဘက်ကရည်သွေးရှိတဲ့လူငယ်ကွင်းလင်ကစားမကိုလိုအပ်နေပြီးသင်းရဲ့ကွင်းလင်ပိုင်းကိုအားဖြည့်ဖို့ဂျူဗန်နေတာကြောင့်လီယွန်ကိုကစားမအလိုက်ပေးပြီးကန်လန်ခဲ့တာလည်းဖြစ်ပါတယ်အီတလီစီးရီးယားပွဲစဉ်တွေကိုတော့လာမယ့်တစ်ပတ်အတွင်းမှာပြန်ဆဖို့စီစဉ်နေချင်းအီတလီနိုင်ငံအစိုးရကတော့လာမယ့်ဇူလိုင်လအတွင်းစီးရီးယားပွဲစဉ်တွေမှာပရိသတ်တွေကိုပြန်လည်ကြီးရှုခွင့်ပေးဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်လက်ရှိနေထားရအီတလီနိုင်ငံတွင်ကူးဆက်ယောဂါတွေကတဖြည်းဖြည်းနဲ့တက်တာကောင်းမွန်လာပြီဖြစ်လို့ဘောလုံးပွဲတွေအတွင်းပြိသက်တွေကိုပြန်လည်ပါဝင်ခွင့်ရအောင်ကျန်းမာရေးဝန်ကြီးဖြစ်တဲ့ဆန်ဒရာကကြိုးပမ်းနေတယ်လို့ဆိုခဲ့တာပါဒါပေမဲ့ပြိသက်တွေကိုကွင်းတွင်းကိုဘလောက်ထိဝင်ခွင့်ပေးမလဲဆိုတာကိုတော့လေ့လာရအောင်မယ်လို့ဆိုခဲ့ပြီးအီတလီစီးရီးယားကတော့ဥရောပလိပြိုင်ပွဲတွေမှာပထမဆုံးပြိသက်တွေပြန်လည်ဝင်ရောက်ကြီးရှုခွင့်ရမယ်လေ့ပြေမှတ်တမ်းဝင်လာပွဲရှိနေတာပါပြည်သစ်ထိပ်သီးကလပ် PSG တင်းကလည်း Chelsea ရဲ့တောင်ပံကစားမဝီလျံကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ်32နှစ်အရွယ်ရှိတဲ့ဝီလျံကတော့ Chelsea တင်းကနေထွက်ခွာတော့မှဖြစ်လို့ပြည်သစ် Champion PSG ကသူ့ကိုလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ခွင့်ရှိနေတာပါ PSG ကတော့ Crystal Palace ရဲ့တောင်ပံကစားမ Wilfried Zaha ကိုပေါင်80နဲ့ခေါ်ယူဖို့ကြိုးပမ်းနေတဲ့အပြင် Chelsea ရဲ့ကွင်းလယ်လူ Bakayoko ကိုလည်းဆွေးနွေးနေပြီး Real Madrid မှာပဲကစားမသစ်တွေကိုခေါ်ယူသွားဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ် Arsenal တင်းကတော့ City Club Roma ကိုအငှားချထားတဲ့သူတို့ရဲ့ကွင်းလင်ကစားမဟန်ရီမကတာရီယန်ကိုရောင်းထုတ်ဖို့ပြင်ဆင်နေပြီးရိုမာရဲ့လူငယ်ကစားမခရိုက်ဘတ်နဲ့အလိုက်ပေးပြီးအလိုရှိနေတယ်လို့ဆိုရပါရိုမာဘက်ကသူတို့ရဲ့ကစားမကိုရောင်းထုတ်ဖို့အလိုရှိတာကြောင့်အာစနယ်ဘက်ကခရိုက်ဘတ်ကိုရရှိဖို့အတွက်ဟန်ရီမကတာရီယန်နဲ့ယူရို7တန်းအလိုက်ပေးပြီးကမ်းလှမ်းခဲ့တယ်လို့အီတလီမီဒီယာတွေမှာဖော်ပြထားတာပါပြီးခဲ့တဲ့ရက်ပိုင်းတွင်းတော့လည်းနာမည်ကျော်အေဂျင့်ရီနိုမီရိုလာကခရိုက်ဘတ်နဲ့မကတာရီယန်တို့ရဲ့အလဲထက်ကိုပြုလုပ်ဖို့ကြိုးပမ်းနေတာဖြစ်ပြီးအာစနယ်ဘက်ကယူရို7တန်းအထိအလိုက်ပေးရဖို့ရှိတယ်လို့ဖော်ပြထားပါမယ်ရိုမာသင်ကတော့ယူရို18တန်းလောက်ထိအပိုလိုချင်နေတယ်လို့ဆိုတာပါအာစနယ်ဟာလာမယ့်ရာသီအတွက်တိုက်စစ်ပိုင်းကိုခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်နေဆဲဖြစ်ပြီးရီယယ်မက်ဒရစ်ရဲ့တိုက်စစ်မှုလူကာယိုဗစ်နဲ့ဘယ်ဂျီယံကလပ်ဂန့်အသင်းရဲ့တိုက်စစ်မှုဂျိုနာသန်ဒေးဗစ်တို့ကိုပြန်လည်စိတ်ဝင်စားဆဲဖြစ်တယ်လို့ဆိုတာပါမာကာသတင်းစာရဲ့ဖော်ပြချက်အရဆာဘီယာရဲ့လူငယ်တိုက်စစ်မှုကိုတော့အာစနယ်သင်ဘက်ကတပတ်ကိုပေါင်3,000အထိပေးပြီးကမ်းလှမ်းဖို့အသင့်ရှိနေတယ်လို့သူ့ကိုအငှားနဲ့ခေါ်ယူသွားဖို့ကြိုးပမ်းနေတယ်လို့ဆိုတာပါအာစနယ်ဟာမန်ချက်စတာယူနိုက်တက်ကခေါ်ယူဖို့ပြစ်မှတ်ထားနေတဲ့ဂန့်အသင်းရဲ့တိုက်စစ်မှုဂျိုနာသန်ဒေးဗစ်ကိုလည်းပေါင်တန်း30အထိပေးပြီးခေါ်ယူသွားပွဲရှိနေတာကြောင့်ရယာသီမာအသင်းရဲ့တိုက်စစ်ပိုင်းကိုအားပြေးဖို့ပြင်ဆင်နေတယ်လို့ British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်
Tottenham Hotspur team ကတော့ပြင်သစ် club Rams ရဲ့နောက်ခံလူ Alex Desai ကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ်အသက်22နှစ်အရွယ်ရှိတဲ့ပြင်သစ်လူငယ်ကစားမကတော့ဒီနေ့ရသည်ပြင်သစ်လိပြိုင်ပွဲအတွင်းခြေစွမ်းပြကစားနိုင်ခဲ့တာကြောင့်ဥရောပထိပ်တန်း club တွေအားလုံးကအလိုရှိနေကြတာပါ Rams team ကတော့သူတို့ရဲ့နောက်ခံလူ Alex Desai ကိုလွယ်လွယ်ကူကူရောင်းချသွားမှာမဟုတ်ကြောင်းနဲ့ပေါင်18တန်းအထိဈေးသတ်မှတ်ထားတာပါ Tottenham Hotspur team ကတော့ငွေကြေးခက်ခဲတွေရင်ဆိုင်နေရတာကြောင့်အဲ့ဒီနောက်ခံလူကိုတော့အများဆုံးပေါင်13.5တန်းသာကံလန်ဘိုရှိတယ်လို့နိပြဂျိုစီမော်ညိုကဆိုခဲ့တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကလည်းလက်စတာရဲ့ကွင်းနယ်ကစားမှ NDD ကိုလိုချင်နေတဲ့အသင်းတွေနဲ့ပါဝင်လာပြီးဖြစ်ပါတယ်ပြင်သစ်ထိပ်သီး club PSG အပါအဝင်မန်ချက်စတာစီးတီးနဲ့ချယ်ဆီအသင်းတွေကခေါ်ယူဖို့ကြိုးပမ်းနေတဲ့သူကိုယူနိုက်တက်အသင်းကစောင့်ကြည့်နေပြီးကွင်းလယ်ပိုင်းကိုအားပြည့်နေတယ်လို့ဆိုတာပါလက်စတာဘက်ကတော့သူတို့ရဲ့ကစားမကိုရောင်းထုတ်ဖို့အစီအစဉ်ရှိပေမဲ့တကယ်လို့ပေါင်တန်း90အထက်ရရှိပါကယူနိုက်တက်အနေနဲ့သူကိုအရခေါ်ယူနိုင်ပွဲရှိနေတာပါUnited ရဲ့မူဆောင်ချုပ် Edward Wu နဲ့နီးပြဆိုရှာကတော့သူတို့ရဲ့တောင်ပင်ကစားမှာ Alexis Sanchez ရဲ့အနာဂတ်ကိုဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ် Britain ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရအသက်32နှစ်အရွယ်ရှိတဲ့ Sanchez ကိုတော့တပတ်ပေါင်း5သိန်းအထိပေးထားရတဲ့အလင်းထားကြောင့်ဥရောပကလပ်တွေကခေါ်ယူဖို့အခက်အခဲဖြစ်နေတဲ့အချိန် United အနေနဲ့သူ့ကိုပြန်သုံးမလားအခြားကလပ်တွေတခုကိုပဲအငှားချမလားဆိုတာကိုဆွေးနွေးနေတာပါ Sanchez ကိုတော့ Inter Milan အသင်းကထပ်ပြီးအငှားခေါ်ယူဖို့ကြိုးပမ်းနေပေမဲ့ Manchester United ကိုတော့သူတို့အနေနဲ့စမ်းချက်ရဲ့လောက်ခလာစား5သိန်းတက်ကတပတ်ပေါင်း3,200ကျွဲကိုပဲပေးချေသွားမှာဖြစ်ပြီး United အနေနဲ့ပေါင်း3,900ကျွဲထိကိုဆက်ပြီးပေးချေရမယ်ဆိုပြီးကန်လန်းထားတာလည်းဖြစ်ပါတယ်Manchester United အနေနဲ့ဆန်ချက်ကိုအငှားချဖို့ကြိုးပမ်းနေတာဖြစ်တာကြောင့် Inter Milan ရဲ့ကမ်းလှမ်းမှုကိုလက်ခံပွဲရှိပြီး CDA ကိုနောက်ထပ်တရားသည့်အငှားချပွဲရှိနေတာပါ United ရဲ့နီးပြဆိုရှာဟာ Sheffield United မှာအငှားသွားကစားနေတဲ့လူငယ်ကစားမား Dan Henderson ဟာကလပ်သင်းရဲ့နံပါတ်1ဂိုးသမားဖြစ်လာလိမ့်မယ်လို့ဆိုလိုက်ပါတယ်လက်ရှိမှာတော့အကောင်းဆုံးလက်စွမ်းပုံစံကိုပြသနေတဲ့လူငယ်ဂိုးသမားကိုတော့ United အသင်းက Sheffield United ကိုအငှားချထားတာဖြစ်ပြီးလာမယ့်ရာသီနဲ့နောက်ရာသီတွေမှာတော့ Manchester United ရဲ့အနာဂတ်နံပါတ်ကိုယ်တော်မှဖြစ်လာနိုင်တယ်လို့ဆိုရှာကချီးကျူးခဲ့တာလည်းဖြစ်ပါတယ်ဂျာမန်ထိပ်သီးကလပ်လိုက်ဇက်အသင်းရဲ့နီးပြကတော့သူတို့ရဲ့တိုက်စစ်မှုထီမိုဗာနာဟာသူတို့ရဲ့အသင်းမှာအနာဂတ်မရှိတော့ဘူးလို့ထုတ်ပေါ်ပြောကြားလိုက်ပြီးဖြစ်ပါတယ်ပြီးခဲ့တဲ့ရက်အတွင်းကကစားခဲ့တဲ့ဂျာမန်ဘွန်ဒစ်လီကာပွဲစဉ်အပြီးမှာတော့ချယ်ဆီကိုပေါင်54တန်းနဲ့ပြောင်းရွှေ့ဖို့သဘောတူညီမှုရထားပြီးသည်ဖြစ်တဲ့ထီမိုဗာနာနဲ့ပတ်သက်ပြီးသူ့ရဲ့အနာဂတ်ကိုထုတ်ပေါ်ပြောကြားခဲ့တာပါချယ်ဆီဘက်ကထီမိုဗာနာရဲ့ပြောင်းရွှေ့ကိုတရားဝင်ဖြစ်ဖို့စောင့်စားနေရတဲ့အချိန်ဖြစ်ပေမဲ့လိုက်ဇက်ရဲ့နီးပြကတော့အဲ့ဒီပြောင်းရွှေ့ကမှန်ကန်ကြောင်းဝန်ခံလိုက်ပြီးပဲဖြစ်ပါတယ်ချယ်ဆီဟာပေါ်တိုရဲ့ကွင်းလင်ကသားမှာဟေဆူးကိုရိုနာကိုခေါ်လူဖို့ပြန်လည်စဉ်းစားနေပြီလို့ဆိုပါတယ် Daily Express သတင်းစာရဲ့ဖော်ပြချက်အရအသက်29နှစ်အရွယ်ရှိတဲ့ပေါ်တိုကွင်းလင်ကသားမှာရဲ့အေဂျင့်ဖြစ်သူမာရီယပ်စ်နဲ့ချယ်ဆီသင်းကဆက်သွယ်မှုပြုလုပ်ခဲ့ပြီးခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုတာပါချယ်ဆီသင်းရဲ့ဒါရိုက်တာဖြစ်တဲ့ Granovskiya ကတော့ဒီနေ့ရသည်ပေါ်တိုလိအတွင်းမှာဖန်တီးမှု18ကြိမ်အထိပြုလုပ်ထားပြီး၄ဂိုးသွင်းထားတဲ့ဟေဆူးကိုရိုနာကိုခေါ်ယူခြင်းနေတယ်လို့ဆိုခဲ့ပြီးအဲ့ဒီကစားမကိုအပြောင်းရွှေ့ဈေးကွက်တွေမစတင်မှာပင်အရခေါ်ယူနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုတာပါပေါ်တိုသင်းကတော့သူတို့ရဲ့ကစားမကိုအ ਨੇ ဆုံးပေါင်တန်း40နဲ့တန်း50ကြားအလိုရှိနေတာဖြစ်ပြီးချယ်ဆီအနေနဲ့သူတို့ရဲ့အဓိကပြစ်မှတ်တွေဖြစ်ကြတဲ့ဂျေဒန်ဆန်ချိုနဲ့ဟာဗတ်တို့ကိုမရခဲ့ပါကအဲ့ဒီကစားမကိုခေါ်ယူသွားပွဲရှိနေတာပါအဗာဒန်သင်းကလည်းဘာဆိုနာရဲ့လူငယ်နောက်ခံလူထိုတီဘိုကိုခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးကတ်လန်ကလပ်အနေနဲ့အမြန်ဆုံးလက်ခံပေးဖို့တောင်းဆိုလိုက်ပြီးဖြစ်ပါတယ်ဂျာမန်ကလပ်ရှော့ကာမှာအငှားကစားနေတဲ့ထိုတီဘိုဟာဒီနေ့ရသည်ကုန်မှာဘာဆိုနာကိုပြန်လာတော့မှာဖြစ်ပြီးအဗာဒန်ရဲ့နီးပြကာလိုအန်ချယ်လော်တီကယူရို22တန်းအပါအဝင်အပိုစုချင်းငွေ3တန်းနဲ့ကမ်းလှမ်းမှုတစ်ခုပြုလုပ်ထားတာဖြစ်ပြီးဘာဆိုနာအနေနဲ့အမြန်ဆုံးရောင်းချဖို့တောင်းဆိုလိုက်တာလည်းဖြစ်ပါတယ်ယူကာဆယ်အသင်းကလည်း PSG ကနေထွက်ခွာလာပြီးဖြစ်တဲ့ဥရုဂွေးတိုက်စစ်မှုအက်ဒီဆန်ကဗာနီကိုတရားဝင်ခေါ်ယူဖို့ကြိုးပမ်းလာပြီးဖြစ်ပါတယ်33နှစ်အရွယ်ရှိတဲ့တိုက်စစ်မှုကဗာနီကိုယူကာဆယ်အနေနဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ရရှိနိုင်မှာဖြစ်ပြီးသူ့ကိုတော့ Chelsea နဲ့ Atletico Madrid တွေကစိတ်ဝင်စားနေပေမဲ့ယူကာဆယ်ကခေါ်ယူနိုင်ပွဲရှိနေတာပါယူကာဆယ်အသင်းပိုင်ရှင်တွေကတော့ကဗာနီလိုအတွေ့အကြုံရှိတဲ့တိုက်စစ်မှုကိုတော့တပတ်လောက်ခပေါင်3သိန်းအထိပေးပြီးခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်တခါဂျာမန်ကလပ် Mainz အသင်းရဲ့ driver အဖြစ်သူကလည်းလီဗာပူးရဲ့လူငယ်တိုက်စစ်မှုထိုင်ဝိုအန်ဝိုယီကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်ဂျာမနီမှာအငှားကစားနေတဲ့အဲ့ဒီကစားမကိုတော့မိုက်စ်အသင်းရဲ့ဒရိုက်တာဖြစ်သူတွေကကြိုးပမ်းနေတာဖြစ်ပြီးနိုင်ဂျီးရီးယားလူငယ်တိုက်စစ်မှုကိုယ်တိုင်ကလည်းဘွန်ဒက်စ်လီဂါမှာဆက်ကစားဖို့အလိုရှိနေတာကြောင့်လီဗာပူးကနေထွက်ခွာဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်တခါမန်ချက်စတာစီးတီးသင်းရဲ့နီးပြဖက်ကွာဒီယိုလာကတော့
lama ya di ma kelihatan gua piala muda nyasua pilu dua macam itu, kan sebaya gua dika pinsin dua melu subare, sini nenek uyoba terdan sini de, kan se muda gua koyu ama kekeh de ni tarik jauh, lagi si insway zaman hari dekat ni, zaman hari gua piala ni ya cahdua bi, dompu buat si de lu suraba, pakwariola nenek, lama ya di ma ro, tau mengzama kaywa gua ni ya di ma tongsue nai buat si bi, nak kan lu junsong gua le, paman ni ya bebo senza ni de lu suraba, kwariola ye season ya, masih di hal lama ya di ma ro, kan se muda yang pungsan ni, junsong labo ni kaywa gua dua gua dika tong buat si ni bi, tong le tong ni se gua piala buat si ni de lu suraba, adik zau gua ma ro, nyanak kan lu jau kan se lu gua le, buat tua kuen ya nai bu kuen ye si da jau, Manchester City ma san ni buat si ni da ba. ดาวิกาโรเซวินซาเซียนาวซงยาอักซาดรินีโกตินเสร็จไปเกราบาอะคุลุเมียวเซวินซาเซียอักซาดรินีโกน้าซินจินเนจิชูจินโนชูเกมัชตีเยฟิสบุ๊กเนจูจูชาแนลีโกฟอลโลโลทาจาบาโลตองซูยินเนทีนี้เยซีซั่นโกดีมาเบซงดับยาเซอาลุงโกเจซูดีมาบา